Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shinibare ဆိုတော့ဒီကွေတိုက်တန်လေးနဲ့ပြောမယ်ဆိုတော့ God bless မြန်မာဆိုတာကဆိုတော့တခါလေကြားလာနေပဲအိမ်ပဲနဲ့ရှင်းပါတယ်လူမျိုးတိုင်းဘယ်သူပဲဖြစ်ဖြစ်ကိုယ်နိုင်ငံအတွက်ဆူတောင်းပေးခြင်းရတဲ့ဆန္ဒရှိတယ်ပြီးတော့ဥမာနေစုံနေပြားမှာတခုခုဖြစ်နေတယ်ဒုက္ခရောက်တယ်ကိုယ်ကိုယ်တိုင်မသွားနိုင်တဲ့ခြေအနေရှိတယ်ဆိုတော့ကျွန်တော်ကအရှင်းရေးနိုင်တယ်ဆိုနိုင်တယ်အဲ့ဒီဟာလေးနဲ့နိုင်ငံကိုပြန်လဲပြီးတော့အကျိုးပြုခြင်းတယ်ဒါလေးကအုတ်တစ်ချက်သေးတဲ့ဘက်အရင်နဲ့ပေါ့ဗမာဒေသချင်းတွေကသာအာဖိုက်တီဆိုလေးရှိတဲ့အစတော်ဆန်ပြီးရဲ့ဒီအယ်ဘမ်ထဲမှာဘဝသဒ္ဒနာဆိုင်ရာတခြင်းတွေဖြင့်ဓမ္မတေသခြင်းအများစုပါဝင်ပါတယ်တေးရေးဆရာတယောက်ဖြစ်ပရိသတ်အခိုင်အမာရရှိပြီးဖြစ်တဲ့ဆိုတော်ဆန်ပြီးရဲ့ God Bless မြန်မာအယ်ဘမ်မှာဘလို့အနုပညာဖန်တီးမှုတွေကိုမြင်တွေ့ရမှာပါလဲဂီတဟာလူတွေရဲ့စိတ်နှလုံးကိုတိမ်မွေ့နူးညံ့စေတာမို့မရှိမဖြစ်လိုအပ်တဲ့အရာလို့ယုံကြည်နေတဲ့ဆိုတော်ဆန်ပြီးကဒီအယ်ဘမ်နဲ့ပတ်သက်လို့အခုလိုပဲပြောပြခဲ့ပါတယ်မနေ့အိယာထတော့ဗောနော်အဲ့ဒီချင်းစာသားလေးနဲ့တန်စင်လေးတချို့ရလိုက်တယ်ရလိုက်တော့မြန်မာနိုင်ငံသားတယောက်နေနဲ့ကျွန်တော်တို့ဥမာ God Bless America လို့ပေါ့အချင်းရှိတယ်ဗောနော်ဆိုတော့ကိုလည်းတေးဆရာတယောက်နေနဲ့ဥညညာသမားတယောက်နေနဲ့ကိုတက်နိုင်တဲ့ဘက်ကနေနိုင်ငံအတွက်ဟိုမေတ္တာပို့တဲ့ချင်းလေးပေါ့ကျွန်တော်တို့မှာဟိုကိုရွေးချယ်မှုကြောင့်မဟုတ်ဘူးတဘာဝဘေးအန္တရာယ်ရေကြီးရာတွေရှိတယ်နော်လေပေးအဲ့လိုရှိတယ်အဲ့ဒီအတွက်ညီမတို့မှာရှိတဲ့ကလေးသူငယ်တွေနောက်ဆုံးပြီးတော့ကျွန်တော်တို့အစိုးရမင်းတွေအတွက်ပြည်သူအားလုံးအတွက်မေတ္တာပို့တဲ့ချင်းလေးပေါ့ဒါလေးကျွန်တော်ပြောပါမှာဒါမျိုးပုံမှန်ဆုံးချင်းရေးဘူးတာပေါ့နော်အခုကျွန်တော်တို့တချင်းဆိုတာကလူတွေအတွက်ပေါ့နော်စိတ်ဂျေနတ်မှုနော်စိတ်အဲချမ်းသာမှုတွေပေးတယ်မျူစစ်ကကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တဲ့အရာပေါ့ဆိုတော့ဒီတချင်းဆက်တပုတ်ကလည်းနားထောင်နေသူတွေနှလုံးသားတွေမှာတစ်ခုခုနော်ဂျေနတ်မှုရမယ်လို့ယုံကြည်ပါတယ်ဟုတ်ယေရှုအသွေးတော်ကျူးချီးမွမ်းရင်းနဲ့ကြံတန်းခြင်းစားတဲ့ဓမ္မသည်တခြင်းကောင်းများစွာပါဝင်တဲ့ဒီအယ်ဘမ်မှာတခြင်းဆက်တပ်ဖို့ပါဝင်ပြီးဇူလိုင်3ရက်နေ့မှာ The Sun Music Production ကနေတနိုင်ငံလုံးကိုစတင်ဖြန့်ချိသွားမှာလည်းဖြစ်ပါတယ်။ God Bless မြန်မာအယ်ဘမ်ထဲမှာ featuring ပါဝင်တည်ဆိုပေးထားတဲ့ဆိုတော့ဂျိုးကြာကလည်းဒီအယ်ဘမ်နဲ့ပတ်သက်လို့အခုလိုမှတ်ချက်ပေးခဲ့ပါတယ်။ဒီလိုမျိုး Gospel နဲ့ပတ်သက်ပြီးတော့လူမျိုးစာနယ်ဇင်းရှင်မှုလောက်ကလည်းမရှိဘူးဆိုပါလေ။ဒါဖះပြင်ဆင်ပေးတဲ့အရာလို့မျောလဲနေပါတော့နော်ဖះအတူပါရှိပြီးတော့ညုံကြည့်ရပါတော့ဒီကလူအများကြီးတော်တော်များများသိသွားမယ်ဆိုရရင်ကြည့်ပါအခုချိန်ဒီအဘိနေပြိသက်တွေရောရှိရပါတော့ဒါပေမဲ့ညီမဟိုအဲ့ဘက်ကမလှည့်ဖြစ်တာကြာပြီပေါ့နော်ဒီဖះ gospel ရှင်းနေပဲဆိုပြတာများပြိသက်ကိုအရင်လဲချက်တယ်လို့ဒီဖះရှင်းနေဆိုပြီးတော့ဆက်ပြီးအားပေးပါအောင်ပြောချင်ပါ